တိရီလင်ကမှာစီးပွားရေးအကြက်တဲနဲ့ရင်ဆိုင်နေရတဲ့အခြေအနေကနေလွတ်မြောက်နိုင်ဖို့စင်ခေါ်မှုနဲ့အတူစီလုံးညညရဲ့အစိုးရအဖွဲ့ရဲ့ပထမဆုံးဝင်ကြီးတွေကိုမေ14ရက်ကရွေးချယ်ခန့်အပ်ခဲ့ပေမဲ့လည်းအတိုက်အခံတွေရဲ့ထောက်ခံမှုကိုရရှိဖို့ပြတ်ကွက်ခဲ့ပါတယ်။မေ12ရက်ကခန့်အပ်ခံခဲ့ရတဲ့ဝင်ကြီးချုပ်ရာနေဝီကရီမီဆင်ဟီဟာစီးပွားရေးအကြက်အတဲကနေလွတ်မြောက်နိုင်ဖို့ပါတီအများအပြားပါဝင်တဲ့ညွန်ပေါင်းအစိုးရဖွဲ့စည်းဖို့ကြိုးပမ်းခဲ့ပေမဲ့အတိုက်ခံပါတီတွေကတော့၎င်းရဲ့ဝင်ကြီးချုပ်ယာရူခန့်အပ်ခံရမှုဟာတရားဝင်မှုမရှိကြောင်းပြောကြားခဲ့ပြီးလွှတ်တော်အမတ်တချို့ကလည်းရွေးကောက်ပွဲအသစ်ပြုလုပ်ဖို့တောင်းဆိုခဲ့ပါတယ်။ဒါကြောင့်ဝီကရီမီဆင်ဟီဟာတီရီလင်ကာရဲ့စီးပွားရေးပြိုလဲမှုအတွက်အဓိကဝေဖန်ခံနေရတဲ့သမရဂိုတာဘာယာရာဂျာပန်ဆာရဲ့မဟာမိတ်လွှတ်တော်အမတ်တွေရဲ့ထောက်ခံမှုကိုမျှခိုရမယ့်အခြေအနေကိုရောက်ရှိခဲ့ပါတယ်။မေ14ရက်ကခန့်အပ်ခဲ့တဲ့ဝင်ကြီးလေးဦးအနက်အရင်အစိုးရအဖွဲ့မှနိုင်ငံခြားရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ကာမီနီပါရစ်ဟာ၎င်းရဲ့မူလနေရာမှာပဲပြန်လည်ခန့်အပ်ခံခဲ့ရပါတယ်။ပါရစ်နဲ့တခြားခန့်အပ်ခံရသူ3ဦးစလုံးဟာရာဂျာပက်ဆာရဲ့ပါတီဝင်တွေဖြစ်ပါတယ်။